င်္ဂလာပါရှင်ဒီမိုကရက်တစ်မြန်မာအသံရုံမြင်သံကြားအစီအစဉ်တွေကိုရှုစားနေကြရတာဖြစ်ပါတယ်ဒီကနေ့မြန်မာသက်ကရစ်1384ခုနှစ်ပထမဝါဆိုလပြည့်ကျော်2ရက်ခရစ်သက်ကရစ်2022ခုဇူလိုင်5ရက်ကြာသပတေးနေ့ညနေ4နာရီအထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဥပဒေပြုရေးမှစီမံခန့်ခွဲရေးတာဝန်ခံမှုမီဒီယာလွတ်လပ်ခွင့်ကော်မတီစနစ်တွေနဲ့လွှတ်တော်နှစ်ရက်အတွက်ရုပ်သံစနစ်တွေကိုလေ့လာဖို့မြန်မာနိုင်ငံကလွှတ်တော်ကိုယ်စားလှယ်10ယောက်ဟာအိန္ဒိယနိုင်ငံကလွှတ်တော်တွေစီကိုလေ့လာရေးခရီးအဖြစ်ရောက်နေတယ်လို့ The Indian Express သတင်းစာကဒီကနေ့ဖော်ပြပါဗျ။ဒီခရီးစဉ်ကိုအိန္ဒိယလွှတ်တော်ကစီစဉ်ပေးခဲ့တာပါ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့ပြည်ထောင်စုကြံ့ခိုင်ဖွံ့ဖြိုးရေးပါတီတွေကလွှတ်တော်ကိုယ်စားလှယ်တွေဟာအိန္ဒိယလွှတ်တော်ထဲမှာလေ့လာနေကြပါဗျ။လွှတ်တော်နဲ့ပတ်သက်တဲ့သတင်းအချက်အလက်တွေကိုမျှဝေပေးမှုအပေါ်မှာကန့်သတ်ချက်တွေနဲ့ပတ်သက်ပြီးအိန္ဒိယသတင်းဌာနကမေးမြန်းခဲ့ပါတယ်။ကန့်သတ်ချက်တွေဟာပိတ်ဆို့တားမြစ်ဖို့မဟုတ်ဘဲလုံခြုံရေးနဲ့တခြားဆက်ဆက်တဲ့အရေးတွေကြောင့်သာဖြစ်တယ်လို့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီကလွှတ်တော်ကိုယ်စားလှယ်ကဖိကြားခဲ့တဲ့အကြောင်းသတင်းမှာဖော်ပြထားပါတယ်ရှင်။သမဂ္ဂအပါအဝင်နိုင်ငံတကာနဲ့ညှိနှိုင်းပြီးရခိုင်ပြည်နယ်အတွင်းမှာတရားမဝင်နေထိုင်နေတဲ့ဘင်္ဂါလီလူမျိုးတွေကိုတတိယနိုင်ငံတွေစီကိုပြောင်းရွှေ့ပေးနိုင်ရေးအဆိုကိုရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီကလက်ရှိကျင်းပနေတဲ့လွှတ်တော်အစည်းအဝေးတွေအတွင်းတင်သွင်းဖို့ရှိနေပါတယ်။ဒီအကြောင်းကိုတော့ဥဝံဖုံးမြက်ကသတင်းပေးပို့ထားပါတယ်ရှင်။ရခိုင်ပြည်နယ်မှာရှိတဲ့စုစုပေါင်းမဲဆန္ဒနယ်မြေ44နေရာရှိတဲ့အနက်2010ရွေးကောက်ပွဲမှာ35နေရာမှာအနိုင်ရရှိခဲ့တဲ့ရခိုင်တိုင်းသားများတိုးတက်ရေးပါတီကလွှတ်တော်ကိုယ်စားလှယ်တွေကပြည်ထောင်စုအဆင့်လွှတ်တော်အပါအဝင်အမျိုးသားနဲ့ပြည်သူလွှတ်တော်တွေမှာအစိုးရနဲ့မေခွန်းတွေအဖြစ်တင်သွင်းမှုရှိနေတာပါ။အဲဒီမှာတော့တရားမဝင်ဝင်ရောက်နေထိုင်နေတဲ့ဘင်္ဂါလီတွေကိုတတိယနိုင်ငံတွေကိုပြောင်းရွှေ့ပေးနိုင်ရေးအပါအဝင်ဌာနရခိုင်တိုင်းရင်းသားတွေနဲ့ငြင်းငြမ်းစွာအတူရှင်တွဲနေထိုင်လို့မရတော့ဘူးဆိုတဲ့အချက်တွေအဓိကပါဝင်နေတာလည်းဖြစ်ပါတယ်။ကျွန်တော်တို့ပါတီအနေနဲ့ကတော့ဒီလူထုရဲ့ဆန္ဒအရာကျွန်တော်တို့ပါတီကစိတ်နဲ့ထုတ်ခဲ့တာလည်းရှိပါတယ်။ကျွန်တော်တို့ကအဲ့ဒီဂျင်ယာချက်ကိုကောင်းတဲ့ပေါ်နိုင်အောင်လွှတ်တော်မှာကျွန်တော်အစီအဖြစ်မိခွန်းအဖြစ်လွှတ်တော်မှာကျွန်တော်တို့ပါတီကတင်သွင်းမှမဖြစ်ပါဘူးခင်ဗျ။အဓိကလေးချက်ကတော့ကျွန်တော်တို့ရခိုင်ပြည်နယ်အတွင်းရခိုင်ပြည်သူတရားရုံးရဲ့လက်တလုံးလုံခြုံမှုရှိစေရန်အတွက်အစိုးရနဲ့ရခိုင်ပြည်သူတို့ပူးပေါင်းပါဝင်တဲ့လူထုရဲ့အစီအစဉ်များရှာမှတ်ဆောင်ရရန်ခောက်ခွေရခိုင်ပြည်နယ်တွင်းရှိမျိုးရွာများရခိုင်လူများဘင်္ဂလားလူမျိုးများနိကတ်စွာပြောနိုးနေတယ်မှမရှိအောင်ပင်ဂလီလူမျိုးများအသင့်တော်ရဲ့နေရာမှာယာယီနေရာဆက်ထားရန်ကငယ်ရခိုင်ပြည်နယ်ပါဝင်မြန်မာနိုင်ငံတစ်ဝန်းလုံးမိသားပေါင်းစုံဖြင့်ပင်ဂလီလူမျိုးများကျူးကျော်ဝင်ရောက်မှုကိုဟန်တာရည်တို့ပြည်ထောင်စုတိုင်းရင်းသားများအလုံးကဝိုင်းဝန်းပါဝင်ဆောင်ရွက်ရန်ခါကြီးမြို့သမဂ္ဂနဲ့နိုင်ငံတကာမှညှိနှိုင်းမှုများရယူပြီးမြန်မာနိုင်ငံသားမဟုတ်သည့်ပင်ဂလီများကိုကာလတို့တစ်ခုအတွင်းသတ်မှတ်ပြီးတော့တတိယနိုင်ငံများသို့ရွှေ့ပြောင်းနေထိုင်စေရန်ဆိုတဲ့အဆိုတွေဖြစ်ပါတယ်အဲဒီအဆိုတွေကိုကျွန်တော်တို့ဖွေတော်မှာကျွန်တော်တို့ပါတီကတင်သွင်းမှာဖြစ်ပါတယ်ခင်ဗျာလူမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနရဲ့ပြည်အောင်စုဝန်ကြီးဦးခင်ကြီးကတော့ဘင်္ဂါလီတွေနဲ့ပတ်သက်ပြီးတော့မြန်မာပြည်ကထွက်ခွာသွားတဲ့အကြောင်းခိုင်လုံတဲ့အထောက်အထားရှိသူတွေကိုပြန်လည်လက်ခံဖို့မူဝါဒရှိတဲ့အကြောင်းနဲ့လူမှုကြီးကြပ်ရေးဥပဒေတွေအရမြန်မာနိုင်ငံအတွက်မှာတရားမဝင်ဝင်ရောက်နေထိုင်သူတွေကိုထိရောက်စွာအရေးယူဆောင်ရွက်သွားမယ်လို့လည်းပြောကြားထားတာပါ။ဒါ့အပြင်မြန်မာနိုင်ငံမှာဘင်္ဂါလီစုစုပေါင်းတသန်းကျော်လောက်ရှိနေပြီးတော့အဲ့ဒီထက်က၅သိန်းကို white card ထုတ်ပေးထားတယ်လို့လည်းဦးခင်ကြီးကပြောကြားထားပါတယ်။ဒီကိစ္စအရင်နဲ့ပတ်သက်ပြီးဒေါအောင်ဆန်းစုကြည်ကတော့နိုင်ငံသားဖြစ်မှုအတွက်ရှင်းလင်းတိကျတဲ့ဥပဒေတွေရှိဖို့လိုအပ်ပြီးတော့နေဆက်လုံခြုံမှုမရှိတာကြောင့်တရားမဝင်ဝင်ရောက်ရွှေ့ပြောင်းနေထိုင်သူတွေရှိလာနိုင်တယ်လို့အကြံပြတ်ချဆမှုမရှိတဲ့နေသားစောင့်ကြည့်မှုမျိုးလိုအပ်တယ်လို့လည်းမှတ်ချက်ပေးပြောကြားခဲ့ပူပါတယ်ကျွန်တော်ဖုံးမြတ်ပါခင်ဗျာလေသမားသမဂ္ဂဖြစ်မြောက်ရေးစုပေါင်းဆွေးနွေးပွဲတရက်ကိုမနေ့ကမနက်7:00ခွဲလောက်က AR တိုင်းမြောင်းမြမြို့နယ်မှာကျင်းပခဲ့ပါတယ်။မြောင်းမြလက်ပတ်တာနဲ့ပသိမ်မြို့တွေကလေသမားသမဂ္ဂဖြစ်မြောက်ရေးဦးဆောင်သူတွေစိတ်ပါဝင်စားသူတွေတက်ရောက်ဆွေးနွေးခဲ့ကြတာပါ။ဒီကနေ့နိုင်ငံရေးပြောင်းလဲမှုအခြေအနေအရတောင်သူလေသမားတွေရဲ့လေယာဉ်ဆုံးရှုံးမှုတွေကျွေးမြီပြဿနာတွေပညာရေးကျန်းမာရေးနဲ့လူမှုဖူလုံရေးစားတဲ့လူမှုရေးတွေအင်မတန်နှိမ့်ချနေတဲ့အခြေအနေတွေကိုပြောင်းလဲနေတဲ့ဒီမိုကရေစီစနစ်နဲ့လက်ရောညီထွေဖြစ်ပြီးတော့လေသမားတွေရဲ့သဘာဝအခြေအနေအမှန်တွေကိုဖော်ထုတ်တောင်းဆိုတင်ပြနိုင်မှုမြို့နယ်လေသမားသမဂ္ဂတိုင်းလေသမားသမဂ္ဂနဲ့အောက်မြန်မာနိုင်ငံလေသမားသမဂ္ဂတွေကိုစနစ်တကျဖွဲ့စည်းရေးဆွေးနွေးကြပါတယ်။
မြန်မာနိုင်ငံဟာစိုက်ပျိုးရေးအခြေပြုနိုင်ငံဖြစ်နေပြီးလျာကဏ္ဍဟာအလုတ်ကင်သုံးပုံနှစ်ပုံကိုဖန်တီးပေးနေတာပါ2011ခုနှစ်ကိန်းဂဏန်းတွေအရပြည်တွင်းထုတ်လုပ်မှု GDP ရဲ့43ရာခိုင်နှုန်းဟာလျာကဏ္ဍကနေရနေတာပါရှင်အေယာဝတီတိုင်းကြောင်းကုန်းမြို့နယ်မှာနာအဖအစိုးရလက်ထက်ကကျေးရွာဥက္ကဋ္ဌဖြစ်သူဟာလုတ်ပိုင်ခွင့်ကိုအသုံးချပြီးလက်မြေအထမတင်းယူခဲ့မှုကိုသမရဦးသိန်းစိန်နဲ့တက်ဆိုင်ရာအာဏာပိုင်တွေစီကိုဖော်ထုတ်တိုင်ကြားထားပါတယ်ဒေါခင်မင်းစောကသတင်းပေးပို့ထားပါတယ်ရှင်တင်းယူခံရတဲ့လက်မြေတွေကတော့ငင်းဆိုင်ကျေးရွာအုပ်စုငင်းဆိုင်ဝကျေးရွာကဒေါ်စိန်မင်းပိုင်လက်မြေ 2.68 အေကာဖြစ်ပါတယ်လမ်းဖောက်လို့ဆုံးရှုံးသွားခဲ့တဲ့အတိုင်းဒါနဲ့အခုဆက်ပြီးတော့ဆုံးရှုံးနေလာတဲ့အတိုင်းဒါကိုသမရဦးတို့အနေနဲ့ရောသက်ဆိုင်ရာပုံကိုယ်တွေအနေနဲ့ရောတရားမျှတသွားပြီးလောက်ဆောင်ပေးဖို့ကျွန်မအနေနဲ့အလိုရှိပါတယ်အရင်တုန်းကဒေါ်စိမင်းပိုင်လေယာဉ်မြေ 15.80 ဧကာနဲ့ 13.19 ဧကာကို1990ခုနှစ်ပသိမ်ရန်ကုန်ကားလမ်းဖောက်လုပ်တုန်းကနစ်နာကြီးလုံးဝမရရှိဘဲတိမ်းဆီးခံခဲ့ရပြီးတဲ့နောက်ကျန်ရှိတဲ့လေယာဉ်မြေတွေကို2003ခုနှစ်မှာကျွေးရဥက္ကဋ္ဌကထပ်မံသိမ်းယူခဲ့တာပါတဲ့ခံတဲ့လေယာဉ်မြေကသူ့ကိုကျိုးအတွက်သူလှုပ်ရှားပြီးတော့အခုထွန်ရဲဆိုင်ထိုးနေတာကိုလည်းတွေ့ရပါတယ်အဲ့ဒီလေတွေဟာကုန်နေမင်းဖြစ်ပြီးရေမရရှိတဲ့အတွက်နှွေစပားမအောင်မြင်ခဲ့တာကြောင့်2003ခုနှစ်မှာနှွေစပားမဆိုင်နိုင်ခဲ့ပါဘူးအဲ့ဒီအတွက်ဥက္ကဋ္ဌဦးစိုးသိန်းကတိတ်ယူခဲ့တာပါမလုံနိုင်တဲ့အကြောင်းရင်းကရေမနေထားမကောင်းတဲ့အတွက်မလုံနိုင်ဘူးလို့ပြောခဲ့တယ်နောက်ပြီးတော့ထွန်ရှိတယ်တဲရုံးရှိတယ်ဆက်ရှိတယ်အစုံစက္ကတိယပစ္စည်းအစုံရှိပါလေရဲ့နဲ့သူကလူတွေမလုံနိုင်သိမ့်မယ်ဆိုပြီးတော့အာရမလက်မထိုးမှခိုင်းတဲ့အတွက်ကျမလက်မထိုးပေးလိုက်ရတယ်။လက်သိမ့်ခံခဲ့ရပြီးနစ်နာရသူဒေါ်စိန်မင်းက2012ခုနှစ်မေလ3ရက်နေ့မှာနိုင်ငံတော်သမ္မတကြီးနဲ့အတူတာဝန်ရှိသူအစင်းစင်ကိုအသနာခံစားတင်ပြတောင်းဆိုထားပေမဲ့အခုချိန်ထိတော့ထူးခြားမှုမရှိသေးပါဘူး။ကျမခင်မင်းဆိုပါရှင်အလုသမားအခွင့်အရေးအတွက်ရရှိအလုံမစင်းမဲ့ဆန္ဒပြနေကြတဲ့အင်းစိန်မြို့နယ်ရွာမရက်ကွက်တော်ဝင်ကုမ္ပဏီအလုသမားတွေကိုရွှေညဝါစီယာတော်ကထမင်းဟင်းတွေတွားရောက်လှူဒန်းနေပါတယ်။ဥမောင်တူကသတင်းပေးပို့ထားတာပါရှင်။ဟုတ်ကဲ့ပါ။အင်းစိန်ပေါတော်ဝရက်ကွက်တော်ဝင်ဆောက်လုပ်ရေးကုမ္ပဏီမူရီတာအင်ယာစီမံကိန်းနှစ်ကနေသားအလုသမားတွေဟာဂျွန်လ28ရက်နေ့ကလေးကဆန္ဒပြခဲ့ကြတာရှိရရှိပါပြီ။အလုံးတစ်ဦးနဲ့ကြာ300ကျော်ပေးမယ်။ဆရာမလို့ပြောတယ်ဟုတ်တယ်ပြီးအခုကြောက်တော့မပွဲဘူးလောက်တယ်မကျတော့သူတို့ပြောတဲ့ကောင်ကျွန်တော်မယုံဘူးအစာပိုင်းမှာအလုသမားဦးရေထောင်ထဲချီရှိခဲ့ပေမဲ့နောက်ပိုင်းမှာတော့စာဝင်ရေးအတွက်အလုပ်ပြန်ဆင်းခဲ့ကြတဲ့အတွက်အခုအခါယာကနန်းပဲကြံပါတော့တယ်ဒီလိုကြံရှိနေတဲ့တော်ဝင်ဆောက်လုပ်ရေးအလုသမားတွေအတွက်ရွှေညဝါဆရာတော်ကထမင်းတုံးနဲ့ရေတံဘူးတွေတွားရောက်ဝီငှနေတာပါဘာကအသက်ဘယ်လောက်ရှိလဲ80ကြီးဟမ်80ကျော်85ကျော်တာ80နေဟိုကျောင်းနေပါကြီးတက်ခဲ့ဘူးလားမဟုတ်ကဲ့တက်ခဲ့ဘယ်တန်းလေးတက်ခဲ့လဲဒါ10တန်းလေးတက်ခဲ့10တန်းလေးတက်ခဲ့အခုလိုအင်းစိန်တော်ဝင်ဆောက်လုပ်ရေးအလုပ်သမားတွေပါဝင်အလုပ်သမားဆန္ဒပြပွဲတွေဟာ
ရန်ကုန်ကစေယုံလူယုံနေမှာဆက်လက်ဖြစ်ပွားနေတယ်လို့မန္တလေးမြို့နယ်အတွင်းမှာလည်းတပြိုင်တည်းဖြစ်ပွားနေကြပါတယ်ကျွန်တော်မောင်တူပါမနေ့ကကျွန်တော်လုံးမိုင်းနေတယ်ကျွန်တော်တို့ခေါင်းဆောင်စနေအောင်ဖွင့်နေတယ်အတိအကျတွေးရမယ်မနေ့ကညနေ့ရရရတဲ့ဘက်ကကိုယ်တိုင်နဲ့ရောကျွန်တော်တို့အဖွဲ့နဲ့ရောနည်းနည်းဘေးအဖွဲ့စည်းတွေနဲ့ရောအားလုံးထိတ်ကကျွန်တော်တို့ဆွေးနွေးရမယ်မနေ့ကအတိအကျသိရမယ်ဖြစ်နော်ဒီနေ့ကတော့တော့တယ်မရှိသေးဘူးမနေ့ကအလုပ်ဆင်းခြင်းနဲ့ဆိုလို့ဆင်းခြင်းလို့ရှင်နဲ့ဆင်းလို့ရတယ်ဆက်လက်ကျွန်တော်တို့လည်းဒီလိုပဲလက်တွဲပြီးမှပေါအောင်မှဆိုလို့ရှင်လက်တွဲပြီးသွားလို့ရတယ်အကြောင်းအခုကျွန်တော်ပြောပြတာနော်လည်းမပြောချင်သေးဘူးဆိုလို့ရှင်လည်းလည်းမပြောခွင့်နဲ့ဒီလိုရတယ်နော်ဒီစကားပြောတာရှိလို့လားအေးအဲ့ဒါဆိုရင်အဲ့ဒါရှိမယ်အကလံပဲကိုကျွန်တော်တော်လာအမေကဟိုကောင်းနေတာလို့အားကြီးကြီးရမယ်ဆောက်ဆောက်ကိုစားတော့ကိုစားတော့ဆောက်။ဘာမှရှင်းမှာမလို့။အချင်းရုပ်ခဲတာ။ဘယ်တော့ဒီကပြတာရှက်ရစမလားလဲယူ။ဘာလို့လဲ။ဘယ်တော့ချက်နေပါ့မလဲ။ဘာလို့မရှိအောင်။ကာမရာကဘာ ချင်းစစ်ဘေးဒုက္ခသည်တွေကိုပဋိပက္ခဖြစ်ပွားနေစေမိခင်နိုင်ငံစီကိုတရုတ်အစိုးရကအတင်းဖိအားပေးပြန်ခိုင်းနေဆိုတဲ့ဆွဆွဲချက်ဟာမဟုတ်မှန်ဘူးလို့တရုတ်နိုင်ငံယူနန်ပြည်နယ်ဒီဟောင်ခရိုင်အစိုးရအဖွဲ့အာဏာပိုင်တွေကပြောတဲ့အကြောင်း China Daily သတင်းဌာနကဒီကနေ့ဖော်ပြလိုက်ပါတယ်။လက်တလောနယ်စပ်အခြေအနေကတည်ငြိမ်နေပြီးတရုတ်အာဏာပိုင်တွေကစစ်ပြေးဒုက္ခသည်တွေရဲ့နယ်စပ်အဝင်အထွက်ဝန်ဆောင်မှုတွေကိုလုပ်ပေးနေတယ်လို့လည်းပြောပါတယ်။ယာယီဒုက္ခသည်စခန်းတွေနဲ့သက်ဆိုင်ရာဝန်ဆောင်မှုတွေကိုလည်းစီစဉ်ပေးပြီးကူးဆက်ပြန်ပွားတတ်တဲ့ယောဂါတွေအတွက်ဆေးဝါးတွေအပါအဝင်လူသားချင်းစာနာမှုအကူအညီတွေပေးနေတယ်။နောက်ထပ်အထောက်ပံ့တွေကိုလည်းနေဆက်ဒေသခံတွေကတောင်းခံလာခဲ့ရင်ကူညီဖို့ထပ်ပြီးတော့ကန့်လန့်အောင်မယ်လို့လည်းပြောပါဗျ။မြန်မာအစိုးရစစ်တပ်နဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA တို့အကြားတိုက်ပွဲတွေဖြစ်ပွားမှုမြင့်တက်နေချိန်ဂျွန်လပိုင်းတုန်းကတရုတ်မြန်မာနယ်စပ်ကဒေသခံအယောက် 3,000 လောက်ဟာတရုတ်နိုင်ငံဒေဟောင်ခရိုင်အတွင်းကိုထွက်ပြေးခိုလုံခဲ့ကြတာပါရှင်။လွမြောက်နေတဲ့အကျဉ်းသားတွေရဲ့အခက်အခဲတွေကိုကြားရတာကြောင့်ဝမ်းမသာနိုင်ဘူးလို့ကလေးအကျဉ်းထောင်ကနေလက်တလောလွမြောက်လာတဲ့ကိုအေးအောင်ကပြောပါတယ်ခွန်မသားကသတင်းပေးပို့ထားပါတယ်ရှင်ကိုအေးအောင်ဟာ14နှစ်ကြာအင်းစိန်နဲ့ကလေးအကျဉ်းထောင်တွေမှာအကျဉ်းကျခံခဲ့ရပါတယ်သူဟာသမ္မတလူငင်းချမ်းသာခွင့်နဲ့ဇွန်လ3ရက်နေ့ကပြန်လည်လွမြောက်လာတဲ့အချိန်မှာအခုလိုပြောကြားလိုက်တာပါကန္နာကျက်ကတိတ်ပြီးတော့ဒီလောက်ဝမ်းမသာဘူးဗျ။ဘာလို့တော့အပြင်မှာလွတ်သွားတဲ့လူတွေရဲ့အခက်အခဲတွေကျွန်တော်ကြားရတယ်။ passport မရဘူးလို့ကျောင်းပြန်တက်ခွင့်မရဘူးလို့ဘာလို့ဘာမှတိတ်ပြီးမရှိဘူးဆိုတော့ဒါပေမဲ့အခုအားလုံးပြောနေကြတယ်မိသားစုတွေရောအားလုံးဟာပြောသွားတယ်ဆိုတော့ကျွန်တော်မပြောဘဲမနေနိုင်ဘူး။စကိုင်းတိုင်းကလေးအချင်းထောင်ကနေပြန်လည်လွတ်မြောက်လာတဲ့ကိုအေးအောင်ဟာဇွန်လ4ရက်နေ့ကညနေ 9:00 ကျော်လောက်မှာရန်ကုန်လေရင်ကွင်းကိုရောက်ရှိလာခဲ့ပါတယ်။88မျိုးဆက်ကြောင့်သားတွေဘဂတအဖွဲ့ဝင်တွေနဲ့အခြားနိုင်ငံရဲ့လုပ်ဖို့ကင်ဖက်တွေလည်းသူ့ကိုလာရောက်ကြိုဆိုခဲ့ကြပါတယ်။ကျင်းအောင်လဲမှာ14လီတာပေးဆက်ပြီးတော့မိခင်ရင်းကိုပြန်လာတဲ့ကိုအေးအောင်ကိုကျွန်တော်တို့ကြိုဆိုပြီးတော့ကြိုဆိုလို့သူ့မိသားစုနဲ့ဒီခံပါတယ်ပေါ့။
အဲ့တော့သူ့ရဲ့ပေးဆပ်မှုတွေကိုပုံပြတဲ့အနေနဲ့အားလုံးကလည်းဒီမှာတက်လိုက်လဲလဲနဲ့ကြိုဆိုနေကြမှာပါအဲ့အတွက်ကိုအေးအောင်ပေးဆပ်ခဲ့သမျှအတွက်မောတွေပြေပါလို့ဆုတောင်းပါတယ်အချင်းသားတွေအားလုံးပြန်လည်လှုပ်ပေးဖို့ဟာမြန်မာနိုင်ငံဒီမိုကရေစီအပြောင်းအလဲရဲ့အကောင်းဆုံးလို့ဆုံချက်ပဲလို့ကိုအေးအောင်ကိုလာရောက်ကြိုဆိုနေတဲ့88မျိုးဆက်ကျောင်းသားကောင်းဆောင်ကိုကြည်မီကပြောပါဗျာ။ကိုအေးအောင်ထွက်လာတာကမှန်တာပါပဲ။သို့တော်ညာလည်းချဲတဲ့နိုင်ငံအချင်းသားတွေကအကုန်လုံးလှုပ်ပေးလိုက်တယ်။တယောက်မကျန်လှုပ်ပေးလိုက်ပေါ့။အရေးကြီးဆုံးဆောင်ရွက်ချက်ဖြစ်တယ်လို့ပြောကြတယ်။ဘာကြောင့်လဲဆိုတော့ဝိုင်းမာတကက်ဒုံးစီကိုပြောင်းရင်ပြတ်ရုပ်မျိုးသားပြန်လည်တက်တဲ့ရင်ပြတ်ရုပ်ကိုပြတ်တာမှုအကောင်းဆုံးနိုင်ငံချင်းသားတွေတယောက်မှမရှိကြအောင်အားလုံးကိုချင်းချင်းမရှိလှုပ်ပေးလိုက်ကြအောင်ပြတ်တာချင်းအကောင်းဆုံးလုပ်ရတော့ကိုအေးအောင်ဟာ1998ခုနှစ်ကျောင်းသားဆန္ဒပြပွဲတွေမှာပါဝင်ခဲ့ပြီးအနာပိုင်တွေရဲ့ဖန်ဆီမှုတွေကိုခံခဲ့ရပါတယ်1999မှာပုံမှန်9ညစက္ကန့်1စက္ကန့်20တို့နဲ့နှစ်ပေါင်း60နေပါထောင်တန်းချမှတ်ခံခဲ့ရတာပါကိုရောက်ပါလားပြီးပါလားကိုရောက်ပါလားကိုအေးအောင်နဲ့အတူအမှုတွဲ68ဦးရှိပြီးကြံအချင်းသားတွေဟာတမ္တဦးသိန်းစင်ရဲ့လူငင်းချမ်းသာခွင့်နဲ့လူမြောက်လာခဲ့ပါတယ်ကိုအေးအောင်တဦးထက်အချင်းကျကြံနေခဲ့ရာကနေအခုပြန်လည်လွတ်မြောက်လာတာဖြစ်ပါတယ်။အခုလ3ရက်နေ့ကလူငင်းချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာတဲ့အချင်းသား80ထဲမှာနိုင်ငံရေးအချင်းသားအနေနဲ့ကိုအေးအောင်အပါအဝင်နိုင်ငံရေးအချင်းသား24ဦးပါဝင်ပြီးတန်ခါတော်တစ်ပါးပါဝင်ပါတယ်။ကျွန်တော်ခွန်ပါတာပါကဘာကျော်ဟောင်ကောင်မင်းသားဂျက်ကီချန်ဟာတရုတ်နိုင်ငံပေကျင်းမြို့ကနေကိုပိုင်အထူးလေယာဉ်နဲ့မန္တလေးမြို့ကိုဒီကနေ့ညနေပိုင်းမှာရောက်ရှိလာမှာဖြစ်ပါတယ်။ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF ရဲ့ချစ်ကြည်ရေးတန်တမန်အဖြစ်နဲ့လာရောက်တဲ့ဂျက်ကီချန်ရဲ့၃ရက်တာခရီးစဉ်အတွင်းမှာကလေးတငယ်တွေလူကုန်ကူးမှုဆိုင်ရာတိုက်ဖျက်ရေးလုပ်ငန်းတွေမှာပါဝင်ကူညီနိုင်ဖို့ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်။ခရီးစဉ်အတွင်းမှာဂျက်ကီချန်အနေနဲ့လူကုန်ကူးခံရတဲ့ကလေးငယ်တွေနဲ့လေလွင့်ကလေးငယ်တွေကိုပြုစုပျိုးထောင်ဖို့အတွက် UNICEF ကဖွင့်လှစ်ထားတဲ့နေရာတွေကိုတွားရောက်မှာဖြစ်တဲ့အကြောင်းလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနကတဆင့်အဆင့်မြင့်အရာရှိတွေလူကုန်ကူးမှုတိုက်ဖျက်ရေးအဖွဲ့ဝင်ရဲအရာရှိတွေနဲ့လည်းတွေ့ဆုံမှာဖြစ်တဲ့အကြောင်း UNICEF ရဲ့ထုတ်ပြန်ချက်ထဲမှာရေးသားဖော်ပြထားပါတယ်ရှင်ပါစပလအစိုးရလက်ထက်ကလေးကထိုင်းနိုင်ငံမှာလာရောက်ပြီးပဋိယတ္တိစာပေတွေကိုတင်ကြားပို့ချပေးနေတဲ့ဆရာတော်အကမဟာပဏိတာဒေါက်တာဗဒန္နဓမာနန္ဒပြန်လည်တော်မူသွားပြီဖြစ်ပါတယ်။ဥက္ကဋ္ဌကသတင်းပေးပို့ထားတာပါရှင်။တတော်ကိုယ်စားနေရှိပြီဖြစ်တဲ့ဆရာတော်အကမဟာပဏိတာဒေါက်တာဗဒန္နဓမာနန္ဒဟာဇော်လိုင်လ5ရက်နေ့မနက် 9:50 မှာ96ပါးယောဂနဲ့လမ်းပန်စေယုံမှာပြန်လည်တော်မူခဲ့ပါတယ်။ဆရာတော်ဟာထိုင်းနိုင်ငံမှာလူတီများထင်ရှားတဲ့မြမဆရာတော်တစ်ပါးဖြစ်ပါတယ်။ထိုင်းနိုင်ငံရဲ့ဒုတိယမြို့တော်ချင်းမိုင်ကနေကီလိုမီတာ100လောက်အကွာဝေးမှာရှိတဲ့လမ်းပတ်မြို့ကဝတ်ထမအိုတန်ကစာတင်တိုက်မှာသတင်းသုံးနေပြီးပရိယတ်တိစာပေတွေကိုတင်ကြားပေးနေတဲ့ဆရာတော်ဖြစ်ပါတယ်။အတမ်းပြေငိမ့်ချမ်းစီရင်တာတော့ဘုန်းကြီးရဲ့ဆန္ဒတရားကြီးတို့လိုပါပဲ။မှန်ပါဗျာ။ငိမ့်ချမ်းစီခြင်းနဲ့မှန်ပါဗျ။ပြီးတော့မဒီယာဒီလူလူဥပေါ်လောက်ပြီးငါအနိုင်ရပြီလို့ဒီလိုလူချင်းတာမျိုးလည်းပဲဘုန်းကြီးတို့ဝမ်းသာဘူးမှန်ပါဗျာဝမ်းသာတော့တော့တန်းပြီးပြည်သားကြီးပေါ့ကောင်းအောင်ချုပ်နှံကောင်းအောင်အုပ်ချုပ်နှံတဲ့ပုဂ္ဂိုလ်နာဘုန်းကြီးတို့ကချီးမွမ်းပါတယ်မှန်ပါဗျာဝမ်းလည်းသာပါတယ်အဲ့ဒီပုဂ္ဂိုလ်မျိုးထွန်သာဖို့မှန်ပါဗျာဒီပြန်ကိစ္စတော့အထူးမေတ္တာရခံရမရှိပါဘူးမှန်ပါဗျာတံပြေခေါမှုကျူစာရဖို့မှန်ပါဗျာ။ဒါဆံကျင်မဲ့လို့ပြီးတော့ဟိုဆွဲဒီဆွဲဟိုတဒီတအဲ့လားဒီမလုပ်နိုင်ပါဘူး။မှန်ပါဗျာ။အဲဘုန်းကြီးပြောတော့နည်းနည်းတော့ဘုန်းကြီးပြောပြရစီ။လွန်ခဲ့တဲ့နှစ်ပေါင်း55နှစ်ကျော်ကလေးကထိုင်းဆိုရကဝင်းကြီးကျွမ်းကျင်တဲ့ဆရာတော်တစ်ပါးကိုထိုင်းနိုင်ငံမှာလာရောက်တည်င်းသုံးဖို့ဥနုအစိုးရကိုဖိတ်ကြားချက်အရဆရာတော်ဟာထိုင်းနိုင်ငံမှာလာရောက်ပြီး
ပရိယတ်တိစာပေတွေကိုတင် जा ပေးခဲ့တာဖြစ်ပါတယ်။ဆရာတော်ဟာထိုင်းနိုင်ငံကစက္ကတ်ချီးမြှင့်တဲ့ဒေါက်တာဘွဲကိုရတဲ့ပထမဆုံးမြန်မာတန်ဃာတော်တစ်ပါးလည်းဖြစ်ပါတယ်။မြန်မာစိုးရကလည်းဆရာတော်ကို1992ခုနှစ်မှာအဂ္ဂမဟာပဏိတဘွဲတော်ချီးမြှင့်ခဲ့ပါတယ်။ဆရာတော်ဟာမကွေးတိုင်းရေစကြိုမြို့နယ်တာစီကျွော်ရွာစာတီးဖြစ်ပါတယ်။ဆရာတော်ရဲ့ယူကလပ်ကိုဝတ်ထမအူကြောင့်မှထားရှိမှဖြစ်ပါတယ်ဒီနေ့ကစာလို9ရက်ဇက်တိုက်ကုသကောင်းမှုတွေပြုလုပ်မှဖြစ်ပြီးတနည်းလောက်အကြာမှာမီးတင်းကြုံမှဖြစ်ပါတယ်ကျွန်တော်ကုသပါဒီကနေ့2022ခုဇူလိုင်လ5ရက်ကြာသပတေးနေ့ညနေ4နာရီအထိရရှိထားတဲ့ပြည်တွင်းပြည်ပဒီမိုကရက်တစ်မြန်မာအသံသတင်းထောက်တွေရဲ့သတင်းပေးပို့ချက်တွေကိုစူးစီးတင်ဆက်ပေးခဲ့တာပါညနေ6နာရီနဲ့ည8နာရီအချိန်တွေမှာလဲထပ်မံရရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါဗျ။ဒီမိုကရက်တစ်မြန်မာအသံကိုရှုစားအားပေးကြတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ရှင်။